အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမယ်အကြောင်းအရာတွေကတော့ဒီကျွန်တော်တို့ဒီ Xiaomi ဖုန်းတစ်လုံးနဲ့တစ်လုံးဒီ Mi Share ကိုအသုံးပြုပြီးတော့ဒီအမြန်ကူးနည်းပေါ့နော်ဒီစကား file size ကြီးတာတွေဆိုလို့ရှိရင်ကျွန်တော်တို့ဒီ Xiaomi ဖုန်းနဲ့ပေါ့နော်ဒီမြန်ကူးလို့ရတယ်ဗျတခြားဟာတွေထက်ကိုပို့ပြီးတော့မြန်နေနော်အဲ့ဒါလေးလုပ်ဖို့အတွက်ကျွန်တော်တို့ဒီဖုန်းနှလုံးပေါ့နော် Xiaomi ဖုန်းနှလုံးရှိဖို့လိုပါမယ်ကျွန်တော်ဒါကတော့ကျွန်တော်ဒီ model အတူတူ Xiaomi ဖုန်းနှလုံးကိုလုပ်ပြထားပေးတာပဲဖြစ်ပါတယ်เนาะဒါ Mi Share ကိုကျွန်တော်ဒီဖွင့်လိုက်မယ်เนาะ Mi Share ဖွင့်ဒါဒီလိုမျိုးလေးပြရင်တောင်းရင်ဒီ Wi-Fi လေးကို on ပြီးတော့ down ကိုနှိပ်ပြလိုက်ပါဘာ Wi-Fi မှချိန်ကြမလို့ဘူးเนาะဒီကောင်လဲဒီကျွန်တော်တို့ Mi Share ဆိုတဲ့ဟာလေးကိုဒီမှာဖွင့်ပြလိုက်ပါမယ်ဖွင့်ပြီးတော့ဒီ all the time ပေါ့เนาะ allow all the time ဒီ Wi-Fi လေးကို on ပြီးတော့ down ကိုနှိပ်ပြလိုက်ပါမယ်ဒါဆိုရင်ဒီနှစ်ခုလုံးမှာဒီကျွန်တော်တို့Mi Share ပွင့်သွားပြီပေါ့နော်နှစ်ခုလုံးမှာ Mi Share ပွင့်သွားပြီဒါဆိုရင်ကိုကူးချင်တဲ့ဖုန်းရဲ့ဗီဒီယိုမြင့်ဗီဒီယိုပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာဒီကောင်လေးကိုဖိထားပြီးတော့ဒီစက်ကိုနှိပ်လိုက်လို့ရှိရင်ဒီကျွန်တော် okay နှိပ်လိုက်ပါနော်ဒီမှာ K30 5G ဆိုတာလေးကိုကျွန်တော်ဒီမှာလာပေါ်တာပဲတွေ့ရပါလိမ့်မယ်ဒီကျွန်တော်နော်ဒီမှာပါနော် K30 5G ဒီဘက်ကပို့ချင်ရင်လည်းကျွန်တော်ဒီဓာတ်ပုံလေးတစ်ပုံလောက်တစ်ချက်ခဏရိုက်လိုက်မယ်နော်ဒါဆိုရင်ဒီဘက်ကပို့ချင်လို့ရှိရင်လည်းကျွန်တော်တို့ဒီစက်နေနော်ကျွန်တော်ဒီစက်နေပြီးတော့ဒီ K30 5G ဆိုတာ K30 ဆိုတာလေးကိုပို့နှလုံးလုံး model တူတူပဲမို့ဒီနာမည်ပေါ့နော်နာမည်မတူတဲ့လုံးတွေဆိုလို့ရှိရင်ကျွန်တော်တို့နာမည်မတူပါဘူးဒါဆိုရင်ကျွန်တော်ဒီ file manager တွေကဟာတွေလည်းကျွန်တော် file တွေလည်းဒီမှာတွားပြီးတော့ပို့လို့ရပါတယ် application တွေပါဆိုလို့ရှိရင်လည်းဒီမှာစက်နေဒီမှာနှိပ်လိုက်ပါဟုတ်ပြီဒီ application တွေပို့ချင်တယ်ဆိုရင်ဒီမှာ PS ဒီ site phone ပို့ချင်တယ်တအားမြန်နေပြီနော်ဒီ share ကိုနှိပ်ပြီးတော့ဒီ call နော်ဒီမှာ K30 ကိုနှိပ်လိုက်ပါဒါဆိုရင်ဒီဘက်ဖုန်းမှာကျွန်တော်တို့ဒီမှာ upset ရဲ့ decline နော် asset ကိုနှိပ်လိုက်ရှိရင်ဒီမှာ application တွေဆိုခဏဒါဆိုပြီးသွားပြီနော် view ကိုနှိပ်ပြီးတော့ကျွန်တော်ဒါ install တင်အောင်ပဲဖြစ်ပါတယ်ဘာမှမလိုဘူးနော်ဒီမှာဒါဆိုရင် install တန်းတင်လို့ရတယ်ပေါ့နော်ဟုတ်ပြီဇကား file တွေကိုဒီဘယ်လောက်ထိမြန်လဲဆိုတာကျွန်တော်ချက်ပြပေးပါမယ်ဒါဆိုရင်ဒီဇကားတကားရဲ့ဒီမှာဒါ install ပေါ့နော် install တင်တာဒီဇကားတကားရဲ့ဒီ file size ကဒီမှာကျွန်တော်ကြည့်ပေးပါမယ်ဒီမှာနော်690 MB ရှိရနော်အဲ့ဇကားကိုကျွန်တော်ပို့လိုက်ပါမယ်ဒီမှာစောင်းနှိပ်လိုက်ပါပြီးတော့ K30 ကိုနှိပ်လိုက်ပါဒါဆိုရင်ဒီဘက်ဖုန်းမှာကျွန်တော်တို့ဒီမှာ offset နှိပ်လိုက်ပါ690 MB နော် 5G ဖုန်းနှလုံးဆိုပိုးမြန်တယ်ဒီကောင်တွေကကျွန်တော်ကင်ထားတာ 4G RAM 8256တွေမလို့ပါဒီမှာဒါမြန်တယ်ဗျစပ်ပြတဲ့ဆိုင်ရင်ဒီပေါ့သုံးပုံပုံနှစ်ပုံစာလောက်မြန်တယ်နှစ်ဆတော့မဟုတ်ဘူးနော်သုံးပုံပုံနှစ်ပုံစာလောက်မြန်ပါတယ်စပ်ပြတဲ့ဆိုင်ဒီမှာကျွန်တော်ဒါဒီပေါ့နော်ဒါကျွန်တော်ရဲ့ဗီဒီယိုလေးပါဗီဒီယိုလေးပို့ကြည့်ရပါတော့ကျွန်တော်ဒီ software install တင်တာတော့ပါပြီဟုတ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျဒီကျွန်တော်တို့ဒီ Xiaomi ဖုန်းတစ်လုံးနဲ့တစ်လုံး Mi Share ကိုအသုံးပြုနေမသိတဲ့သူတွေအတွက်ဒီပြောပြပေးခြင်းဖြစ်ပါတယ်သိတဲ့သူတွေတော့မဟုတ်ပါဘူးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and subscribe လေးလုပ်ပေးကြပါအောင်နော်အားလုံးကိုကျေးဇူးပါ